မင်္ဂလာပါတန်ဆင်းရေးလိုင်းဘွားအိန္ဒိယနေကြိုဆိုပါရစ်ချစ်တို့မတ်လ23ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရပ်ပေါင်း1149ရက်ရှိသွားပါပြီဒီနေ့အထိဒေါ်လာလက်တွေမြင်းမြင်းတွဲပေးထားတဲ့ချစ်တို့အားလုံးကိုကျေးဇူးတင်ပါတယ်ဘီမတီယံခါဖို့လည်းအမြဲတမ်းမြတ်တာပို့ဆူတောင်းနေပါတယ်ချစ်တို့တန်ဆင်းတို့ရဲ့နေဦးဒေါ်လာရင်းဟာစစ်အာဏာရှင်တွေစစ်မိတ်ဆာတွေကိုအဆုံးသတ်ဖို့ပဲတိုက်တဲ့တိုက်ပွဲမဟုတ်ဘူးနော်စေအနာရှင်စနစ်အောင်မှာကြီးပြင်းလာကြတဲ့တန်စင်တို့ရဲ့စိတ်နဲ့ကိုယ်မှာဆွဲကပ်စိတ်ဝင်နေတဲ့စိတ်အငြိအကြေးတွေကိုပါတွန်းလှန်စီကြောနေတဲ့တိုက်ပွဲတစ်ခုပါအဲ့ဒီစိတ်အငြိအကြေးတွေကဘာတွေလဲဆိုတော့လူမျိုးကြီးဝါဒနဲ့မဟာဖိုးဝါဒကိုလက်ခံထားမိတာတွေကိုယ်နဲ့မတူတဲ့အယူအဆလိန်ခံယူခြင်းနဲ့ဘဝပုံစံတွေဆိုရင်လက်ခံပေးဖို့တွန့်ဆုတ်တဲ့စိတ်နောက်ပြီးတော့ပစ္စည်းဥစ္စာနဲ့အာဏာရှိတဲ့သူတွေကိုယွံကြောက်ကြီးကြောက်ရင်းနဲ့ပဲကိုယ်လည်းအဲ့ဒီလိုဘဝမျိုးရမလားလို့မသိစိတ်ကနေတောင်းတမိတတ်တဲ့စိတ်နောက်တစ်ခုမတရားမှုကိုအားပေးတဲ့လူဖြစ်နေရင်လည်းနာမည်ကြီးလို့လို့ရုပ်လှလို့လို့ချစ်လို့လို့ဆိုပြီးတော့အကြောင်းပြချက်တစ်ခုခုနဲ့ခွင့်လွှတ်လက်ခံလိုက်တဲ့စိတ်မျိုးတွေကိုပြောတာပါဒီလိုအချိန်မှာတန်စင်တို့အားလုံးဟာရန်ငါစီးကိုပြက်ပြက်တသားဆွဲပြီးဆုံးဖြတ်တင်တာကိုဆုံးဖြတ်ရပါတော့မယ်ဘဝရဲ့အသက်တွေပေးပြီးနိုင်ငံအနာဂတ်ကောင်းမှုစည်တင်းနေတဲ့သူတွေရဲ့ရှေ့မှာဘယ်သူမို့လို့ဘယ်ဝါမို့လို့ဆိုတဲ့ပုဂ္ဂလိကခံစားချက်ကိုခဏဘေးချပြီးတော့တန်စင်တို့အားလုံးပြတ်သားဖို့လိုနေတဲ့အချိန်လို့ထင်ပါတယ်။ဒီလိုပြတ်သားဖို့တောင်းအားတစ်ခုဖြစ်စေမယ်ဆောင်းပါးလေးတစ်ပုဒ်တွေ့ထားလို့ချစ်တို့ပြန်ပြီးတော့ဝေမျှပေးမယ်နော်။ The Call Call That Online Magazine မှာ Simon ရေးထားတဲ့ရန်ငါစီးပြတ်ဖို့လိုပြီးဆောင်ပါကိုမတ်လ18ရက်နေ့မှာဆာရာကခန်းစာရုပ်ဖတ်ပေးထားပါတယ်။နားထောင်ကြည့်အောင်နော်။ The Call Codan Online Magazine ကိုနားဆင်နေတာဖြစ်ပါတယ်။ရန်ငါစီးပြတ်ဖို့လိုပြီးဆိုင်မွန်နေဝင်းအကယ်ဒမီရတဲ့အကြောင်းလူတွေကဆိုရှယ်မီဒီယာမှာဝိုင်းပြီးတင်ကြတော့ကျွန်တော်ပြုံးမိတယ်။နေဝင်းမတိုင်ခင်တနှစ်ကဆိုင်းဆိုင်ခန်းလိုင်းအကယ်ဒမီရတယ်။လူတွေကဝိုင်းပြီးချီးကျူးကြပြန်ရော။ဂျီဖန်နဲ့ဖလော်ရိုစ်ထိုင်းကနေပြန်လာပြီးစစ်ဖနာအောင်မှာဒူးသွားထောက်တယ်။မကြဘူး။တကြံမှာမြမဘီယာဘူးတွေကင်ပြီးမန်ဒတ်ပေါ်မှာပျော်နေကြတာလည်းမြင်ရော။ဆဲလိုက်ကြတာမိုးကိုမှုံနေရောပဲ။ပိုင်တကွန်အောင်အစ်စ်ပါသေးတယ်။နောက်တော့ဖလော်ရိုစ်ကတချင်းသစ်ထွက်တယ်။အားပေးလိုက်ကြတာဝက်ဝက်ကွယ်။အော်လူတွေလူတွေကျွန်တော်ဂျေးမီကိုလွန်သဘောကြတယ်ဟေးပေါ့ပြက် second generation မှာသူ့ကိုသဘောကြဆုံးပဲဒါပေမဲ့တနိုင်ငံလုံးဒုက္ခပင်လဲဝေပြီးစကိုင်းကပြည်သူတွေရဲ့အိမ်တွေရွာတွေမီးလောင်ပြာကျနေတဲ့အချိန်ပြင်ဦးလွင်ကစစ်ကောင်စီကျင်းပတဲ့ပွဲမှာဂျေးမီတက်ဆိုတယ်ဆိုတာကိုမြင်ပြီးကလေးကသူ့နဲ့ပတ်သက်တဲ့ဘာအမှုပညာကိုမှကျွန်တော်အာမပေးတော့ဂျေးမီနောက်ဆုံးထွက်လာတဲ့ mistake ဆိုတာကိုသေလောက်နားထောင်ခြင်းပဲမဲ့ဒီနေ့ထိလုံးဝကိုနားမထောင်တပုံးမှလည်းမသိအချောင်းပြချက်ကငါတို့နဲ့အတူမရှိတဲ့ကောင်ပြည်သူမျက်နှာကိုတစ်စက်မှမကြည့်တဲ့ကောင်စီကိုငါစီကတပြားတစ်ချက်တောင်မရစေရဘူးဆိုတော့ရန်ငါစီပြက်လိုက်တဲ့စိတ်ကြောင့်ပဲကျွန်တော်ဒီကောင်တွေကိုရန်ငါစီပြက်ရတဲ့အကြောင်းရင်းကလည်းရှိရန်ကုန်မှာ UG လောက်ခဲ့တော့ကကျွန်တော်တို့အဖွဲ့ထဲမှာနေဝင်းဂျီဖတ်နဲ့ဖလော်ရိုစ်တို့ကိုတိတ်ကြိုက်တဲ့ဘော်ဒါတကောင်ရှိဒီနေ့တော့စစ်ကောင်စီကမစ်ရှင်တစ်ခုရဲ့နောက်ဆက်တွဲကိုလိုက်ရင်ဒီကောင်ဖမ်းခံလိုက်ရတယ်။သူအဖမ်းမခံရခင်တုန်းကသူတိတ်ကြိုက်တဲ့ရပ်ပါတွေကပြည်သူဘက်မှာရက်တည်ပြီးအာနာယူးကိုပုံကန်ကြတာမြင်တော့ဒီကောင်တိတ်ဂုံယူခဲ့တာ။ဂျီဖတ်တော်ရဲမှာဆိုပြတဲ့တခြင်းကိုဒီကောင်တပုတ်လုံးကိုလွတ်ရနေတာ။သို့တော့သူတိတ်ကြိုက်ပြီးအားပေးခဲ့တဲ့ရပ်ပါတွေကခုချိန်မှာပြည်သူကိုတစ်ဆာဖောက်ပြီးစစ်ဖနှတ်အောက်ရောက်သွားတာဒီကောင်သိလောက်တော့မှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒီကောင်ဖမ်းခံရပြီးခဲကဒီနေ့ထိတေလာရှင်လာကျွန်တော်တို့စုံစမ်းတာမရတော့လို့ပဲကျွန်တော်တငယ်ချင်းတွေဖမ်းခံရတယ်တချို့ဆိုထောင်နဲ့20တချို့ဆိုတသက်တကျွန်းတချို့ကတေတန်တချို့ကတေလာရှင်လာတော့မသိဖမ်းခံရတဲ့ကောင်တွေအကုန်လုံးက20ကျော်အရွယ်တွေအမှုပညာကိုချစ်တယ်ဂီတကိုယူတယ်တချို့ကရပ်ပါတချို့ကရော့ကာအကုန်လုံးကသူတို့ဖြစ်ချင်တဲ့ဘဝနဲ့သူတို့မှာကိုယ်ပိုင်အိမ်မက်တွေအသီးသီးရှိကြတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ဒီအကြောင်းတွေပြန်လဲမရေးချင်ဘူးပြန်လဲမပြောချင်ဘူးဒါပေမဲ့ပြောသင့်တဲ့အကြောင်းအရာတွေမြင်လာတဲ့အတွက်ကျွန်တော်အခုလိုချရေးမိတယ်တရားမျှတမှုလွတ်လပ်မှုနဲ့အနိုင်ကျင့်ဗိုလ်ချုပ်မှုတွေကိုတွန်းလှန်မှု
ကျွန်တော်တို့လူငယ်တွေအသက်တွေပေးခဲ့ရတယ်ဘဝတွေပေးခဲ့ရတယ်အိမ်မက်တွေမျောလင်းချက်တွေအကုန်လုံးလွတ်ချထားခဲ့ရတယ်ကျွန်တော်တို့ဒီလိုမျိုးအရာရာဆုံးလုပ်ခဲ့တဲ့အချိန်မှာကျွန်တော်တို့နဲ့အတူရှိခဲ့ဘူးသူတွေကကျွန်တော်တို့တော်လန့်နေတဲ့သူတွေနဲ့ပေါင်းပြီးဘာမှမဖြစ်တလို့မျိုးနေနေကြဟိုတလောကဆိုရော်ကြီးတယောက်ရဲ့ ace wife ကဂျေမီမဲဆောက်ကိုလာတဲ့အချိန်ဖះเจ้าမှာအတူတွဲပြီးပြုံးပြုံးရွှင်ရွှင်နဲ့ဓပုံရှိုက်တယ်တိတ်မကြဘူးနောက်တစ်ခေါက်ကြတော့သူ့ရဲ့ Facebook ပေါ်မှာ blind call ကိုအဆုံးထိလောက်ကြဖို့စော်ဩထားပြန်တယ်တကယ်တော့ကျွန်တော်တို့လောက်ကြတဲ့ social punishment နဲ့ blind call ဆိုတာငါမိတ်ဆွေငါတငယ်ချင်းတော့မပါဘူးမလောက်ဘူးဆိုတာမရှိတဲ့ဘူးနော်ဒီလိုအချိန်မှာဘလို့အကြောင်းကြောင့်နဲ့မှစစ်ပနာရောက်နေတဲ့သူတွေကိုနားလဲပေးစရာဘာအကြောင်းမှကိုမလိုတာကိုယ်တိုင်ကအာနာရှင်ကိုမကြိုက်လို့တော်လန်နေပြီးတော့အာနာရှင်အောက်မှာပုံမှန်နေကြပြီးတော်လန်ရေးကိုမျက်ကွယ်ပြုထားကြတဲ့သူတွေကိုငါတငယ်ချင်းမို့နားလဲပေးရမယ်ဆိုရင်အညာမှာတားကစစ်ဖို့အဖေက PDF လုပ်ပြီးတားဖခြင်းထိုက်တိုက်တိုက်နေကြတဲ့တိုက်ပွဲတွေအကိုကစစ်သားညီမက CDM ចောင်းဆရာမကနေလက်နက်ကင်ပြီးမောင်နှမချင်းနေဦးရင်နေငါကိုတတ်ငါဦးရင်ငါနေကိုတတ်မယ်ဆိုပြီးတော်လန်နေကြတဲ့သူတွေကိုအားနာဖို့ကောင်းတယ်အာဇန်ဒီကဝင်းမုံရွှေရဲ့မင်္ဂလာကိစ္စကိုဂုံပြုတ်ကြောင်စာရေးလိုက်တဲ့အတွက်တော်လန်ပြည်သူတွေကိုအာဇန်ဒီဘလို့တောင်းပန်ခဲ့ရလဲဆိုတာကိုမှတ်မိကြလားတကယ်တော့တချို့ပြည်သူတွေကရန်ငါစီးပြက်ကုန်ကြပြီအကြောင်းကသူတို့ကိုယ်တိုင်နာကျင်ရလို့လည်းဖြစ်တယ်လို့နာကျင်နေရတဲ့သူတွေအစားဝင်ပြီးခံစားပေးရလို့လည်းဖြစ်တယ်တနေ့က Facebook ပေါ်မှာအမေစုနဲ့တွဲရိုက်ထားတဲ့ Acid အဖွဲကဈေးရတော့ရန်ရန်ချမ်းအနက်ကရောရဓာတ်ပုံကိုတွေးလိုက်တယ်ရှိစဉ်နောက်စဉ်ဆိုသလိုဆိုင်ဆိုင်ခန်းလိုက်နေဝင်းနဲ့ဂျီဖတ်တို့ကအမေစုနဲ့တွဲရိုက်ထားတဲ့ဓာတ်ပုံကိုလည်းမြင်လိုက်မိတယ်။ဈေးရတော့မရှိတော့ဘူး။ရန်ချမ်းကအမေရိကမှာအနက်ကမဲဆောက်မှာသူတို့တွေတော်လန်ရေးမှာပါဝင်ခဲ့ကြတယ်။ပါဝင်နေကြတော့မယ်။သူတို့နဲ့ဆန့်ကျင်ဘက်ဟိုသုံးကောင်ကြတော့အခုဘာလုပ်။အချားကောင်တွေလည်းကြံပါသေးတယ်။ပြည်သူတွေကိုပြောချင်တာကခမည်းတော်တွေနာတတ်ကြပါရှက်တတ်ကြပါဒီကာလမှာအရာရာကိုစွန့်လွတ်ပြီးဆင်းရဲဒုက္ခခံနေကြတဲ့အမှုပညာသမားတွေဘတ်ပေါင်းစုံကပါဝင်နေကြတဲ့စီရီယမ်တွေမျက်နှာငဲ့ကြည့်ပါအကုန်လုံးစိတ်ရောလူရောပင်ပန်းခံပြီးဒီတော်လန်ရေးကြီးအောင်မြင်မှုအတွက်ကြာရနေရာကနေပါဝင်နေကြတဲ့သူတွေရဲ့မျက်နှာကိုကြည့်ပါအမှုပညာရှင်တွေကိုချစ်ကြတာမတားပါဘူးချစ်ပါကြိုက်ပါဒါပေမဲ့ကိုချစ်ရတဲ့အမှုပညာသမားတွေကိုအားပေးမယ်ကြံတိုင်းသူတို့တွေခုလက်ရှိဒုက္ခပင်လယ်ဝေနေတဲ့ပြည်သူတွေအတွက်ဘာတွေအကျိုးပြုနေကြလဲဆိုတာကိုလည်းပြန်ပြီးတော့ကြည့်ကိုအစဉ်ပြေဖို့ကိုမိသားစုမငတ်ဖို့နဲ့ကိုချမ်းသာဖို့တခုရဲကြည့်ပြီးမျက်စိပိတ်နားပိတ်နေကြတဲ့ရေပေါ်စီအမှုပညာသမားတွေကိုကျွန်တော်တို့အားပေးဖို့တင့်လားချစ်ပေးဖို့ထိုက်တန်လားဆိုတာကိုပြန်ပြီးစမ်းစစ်ပါငါနဲ့မတူငါရန်သူဆိုတဲ့စိတ်ဓာတ်ကိုမွေးဖို့တိုက်တွန်းနေတာမဟုတ်ပေမဲ့ဒီကာလမှာတိုင်းပြည်ဘာဖြစ်ဖြစ်ငါနဲ့မဆိုင်ဘူးပြည်သူတွေဘလောက်ဒုက္ခရောက်ရောက်ငါအပူမပါဘူးဆိုတဲ့စိတ်ဓာတ်မျိုးရှိတဲ့သူတွေကိုရှောင်ချင်ပါဥပမာပြောရရင်ခမားတို့ဒေါင်းကိုအားပေးလို့နိုဘန်ထူကိုအားပေးလို့အောင်မြင့်မြတ်နဲ့ချစ်သူတွေကိုဝန်းရံလို့ရလာမဲ့အကျိုးမြတ်ကတော်လန်ရေးတဲ့ကိုစီစဉ်သွားမှာဖြစ်ပြီးဆိုင်းဆိုင်ခန့်လိုက်နေဝင်းနဲ့ပိုင်တော်ကအစားရှိတဲ့အခြားဘောမအမှုပညာရှင်တွေသွားပြီးအားပေးလို့ရလာမဲ့အကျိုးမြတ်ကတချိန်ကခမားတို့ရဲ့တငယ်ချင်းခမားတို့ရဲ့ရဲဘော်တွေအသက်စီဝင်ခြွေမဲ့ကြည်စံနေဖြစ်လာမယ်ဆိုတာအမြဲတည်ရပါအာနာရှင်ကိုတော်လန့်ဆန့်ကျင်ခြင်းနဲ့အတူရန်ငါစီးလဲပြတ်နိုင်ကြပါစေ The Call Cordon Online Magazine မှာဖော်ပြထားတဲ့ဆိုင်မွန်ရဲ့ရန်ငါစီးပြတ်ဖို့လိုပြီဆိုတဲ့စောင်းမကိုကျမဆာရာကခန်းစားရုတ်ဖတ်ထားတာဖြစ်ပါတယ်ချစ်တို့အခုအချိန်မှာဆက်ကဆာရဲ့မိစာစစ်တပ်ဟာလမ်းဆုံနာကိုရောက်ပြီးတော့အရှုံးမောင်းများစွာရဲ့အရသာကိုခံစားနေရပါပြီ။ဒါပေမဲ့ဦးတီချမ်းမရှိပြည်သူပေါ်လဲစာနာစိတ်တစ်စီးမှမရှိပဲအာနာပဲမှတ်တဲ့သူတို့ကနောက်ဆုံးမိစာတပွင့်အထိပြည်သူအချင်းချင်းစစ်ပွဲမှာတက်ရမယ်လမ်းကိုအတင်းအဓမ္မဖန်တီးပြီးတော့သူအုပ်ချုပ်ခွင့်မရတဲ့တိုင်းပြည်ကိုဖျက်ဆီးခဲ့မှာဆိုတာသူတို့လုပ်ရက်တွေကိုကြည့်လို့ရှိရင်သိချမြင်နေရပါပြီ။ဖေဖော်ဝါရီလ10ရက်နေ့ကကြေညာခဲ့တဲ့စစ်မှုမထမ်းမနေရဥပဒေဆိုတဲ့လူငယ်တွေကိုတည်ရင်းပို့မဲ့အမိန့်ဟာအမြင့်သာဆုံးဥပဒေတစ်ခုပဲ
အဲ့ဒီကြီးညာချက်မထွက်လာခင်ကလေးကရန်ကုန်မန္တလေးနေပြည်တော်ဘကိုးမကွေးစကိုင်းမှာမြို့တွေပေါ်မှာရောလမ်းခရီးစစ်စီဂိတ်တွေမှာပါမှတ်ပုံတင်မပြနိုင်တာဖုန်းထဲမှာနိုင်ငံရေးစာသားတွေတွေ့ရတာအဲ့စင်းရင်မတိုင်တာတို့လို့အကြောင်းပြချက်နီးမျိုးပေါင်းစုံနဲ့ခေါ်သွားတာမတရားဖန်ဆီးပြီးတော့ပေါ်တာဆွဲသွားတာတွေကြုံနေရပြီလေသူတို့ပြောတယ်ရှီရန်ကိုမပို့ပါဘူးတို့လာကတော့အိမ်ကန်းတို့ရပိုင်ခွင့်နေပြီးမယ်တို့ပြောအောင်ထားပါမယ်တို့ဆိုတာလေယုံချင်းစရာတကွမ်းမှမရှိတဲ့လေလုံးတွေလေစက်ကစက်တက်တဲ့လက်ရှိနေနေရတဲ့တပ်တွေတောင်မှချိန်တောင်းတွေချင်းကြတွေထမ်းပြီးစစ်ထွက်နေရတာရိတ်ခါတောင်ဖြစ်မှန်အောင်မပေးလို့စစ်တိုင်းရင်လည်းအစာငတ်ပြီးသေရတဲ့စစ်သားတွေရှိနေတာအလကအပေါ်တွေရှောက်ပြောဟွန်းအထဲသာရောက်သွားလို့ရှိရင်လေစီဒီယမ်ဘိုးကြီးကိုလင်းထအောင်ပြောထားသလိုပဲဖြစ်ဖို့များတယ်။စကားစတထဲကိုရောက်သွားရင်လေးလာလောက် train မဲ့တဲ့။အဲ့ဒီလေးလာအတွင်းမှာအဆက်အသွယ်တွေဖြတ်ဒီရုပ်တွေမြင်ဒီစကားတွေပဲပြောဒီအစာတွေပဲစားဒီအမိန့်တွေပဲကြားကို့ပါဆက်ကတော့မှစကားပြောရချင်းနေသွားလိမ့်မယ်တဲ့။အဲ့ဒီလေးလာအတွင်းမှာဘာတွေဖြစ်မလဲ။မိသားစုနဲ့အပေါင်းအသင်းနဲ့ခွဲခွာရတော့ဝမ်းနေမယ်။ဆဆချင်းမှာဝမ်းနေစိတ်ကိုအကြောင်းပြုပြီးတော့အကြောက်တရားကိုစပြီးတော့တွင်းလိမ့်မယ်။အစိမ်းရဝင်မဟုတ်တာနဲ့ကြောက်စိတ်မျိုးသဘင်ပုံစံမတူတာနဲ့ကြောက်တဲ့စိတ်မျိုးလိမ်မတူတာနဲ့ကြောက်တဲ့စိတ်မျိုးနောက်ပြီးတော့စကားသက်မတူတာနဲ့ကြောက်တဲ့စိတ်မျိုးတွေကိုသွင်းမှာတဲ့ပြီးရင်တော့တိတ်မကြောက်အကြောက်တရားကိုအကြောင်းပြုပြီးတော့ပြည်သူအချင်းချင်းစစ်တိုက်ခိုင်းအောင်မှာတေးကြတယ်အခုရပိုင်းပြန့်နေတဲ့တည်င်းထဲမှာဆိုရင်ကြည့်လိုက်လေရခိုင်ပြည်နယ်ဒုက္ခသည်စခန်းတွေမှာနေနေရတဲ့ရိုဟင်ဂျာလူငယ်တွေအယောက်တရာကျော်လာကပေးမယ်စစ်မတပ်ရဘူးပြီးရင်မှတ်ပုံတင်လဲလုပ်ပေးမယ်ဆိုတဲ့မလုံးပေးပြီးတော့စစ်တပ်ထဲကိုသွင်းသွားတယ်အဲ့ဒီလူငယ်လေးတွေမှာလေနိုင်ငံသားလည်းမဟုတ်တော့မှတ်ပုံတင်ရမရှိခရီးသွားခွင့်ရမရှိတော့ထွက်ပြေးလို့မရတဲ့ဘဝဆိုတော့ယုံပြီးတော့လိုက်သွားမိတာပဲလားအတင်းခေါ်တာကိုခံလိုက်ရတာပဲလားတော့မသိဘူးပြီးတော့အေးအေးနဲ့တိုက်တဲ့ရှေးတန်းကိုပို့လိုက်တာကိုယ်စိတ်ကျော်တည်သွားပြီလေအခုပေါ်တာဆွဲခံရပြီးတော့စစ်တပ်နဲ့ပို့ခံထားရတဲ့သူတွေဘယ်နှစ်ရှင်းတန်းရောက်မလဲမသိဘူးဘယ်နှစ်အိမ်တကားဝလာပြီးခေါ်ခံရမလဲမသိဘူးအားလုံးမှာအပူတွေတပုံတပင်နဲ့ဘာမှအစ်စ်လုပ်တဲ့သူတွေကအခုလိုအချိန်မှာဟိုးကောင်ဖားဒီအုပ်ကြီးကနေသူတို့သားသမီးတွေစစ်မှုထမ်းရမယ်ဘေးကလွတ်အောင်ကြံနေကြတယ်ညီးတဲ့တွေဆိုရင်လည်းနားနဲ့မဆန့်ကြားနေရတယ်ဒါပေမဲ့အပေါ်ရန်ဆိုရှယ်မီဒီယာမှာတော့စစ်မီးမကူသေးတဲ့မျိုးဘွားရေးပေါ်စီလှုပ်ပြနေပေမဲ့တော်လှန်ရေးတာဝန်ကိုတစ်တဆိတ်ထမ်းနေကြတဲ့တန်စင်းတို့ရဲ့ရေးပေါ်ရေဘက်တွေကတော့သူတို့ရဲ့အပူကိုဘယ်နေရာကိုမှချပြလို့မရပဲကြိတ်လောင်ခံစားနေကြရပါတယ်ဒီလိုခံစားချက်တွေကို Clover ရေးထားတဲ့အစီအတဘုတ်ကကောင်းကောင်းကြီးဖော်ပြထားနိုင်လို့တန်စင်ဖတ်ပြမယ်နော်မြေခွေတော်လှန်ရေးစာစဉ်အတွဲ3အမှတ်7မှာပါခဲ့တဲ့အစီလေးတစ်ပုဒ်ပါအဘကလည်းခေါ်နေပြီနိုင်ငံခြားသူတွေကလည်းစူနေပြီတောထဲကလူတွေကလည်းရွေ့နေကြပြီသူတစ်ရောက်ရှိအသက် 18 နှစ် on social ဆော့ကိစ္စပဲခေါင်းထဲရှိသောရေပေါ်စီ in deep grade 9 cdm student တော်လှန်ရေးအတွက် 90 ဘက်ကတိတ်တဆိတ်ကူညီနေစေသူဤခံစားချက်အလိုလိုအိမ်မှာနေရင်တော့ကားသံကြာလန့်နေရပါတယ်ဆိုအခုစစ်မှုပါထမ်းရတော့မယ်ဆိုတော့အပြင်းတော့မထွက်ရဲတော့ပေါ်တာဆွဲခံရမှာဆိုလို့သူနှစ်ရောက်ရှိအသက် 32 နှစ် on social ကောက်တီရေပေါ်စီ in deep အာနာမသိန်းခင်ပူပူနွေ့နွေ့ရထားသောအစိုးရဝန်ထမ်း SAE ရာထူးမှ CDM လုပ်ထားသူတော်လှန်ရေးကိုငွေအားဖြင့်လာစဉ်တစ်တဆိတ်ပံ့ပိုးနေစေ။သူဤခံစားချက်။အိမ်မှာစည်းချိုယောဂတဲ့မိဘနှစ်ပါးကြောင့်မလို့ဘဲမှာသွားမရနဲ့။စာကြီးရောက်ချလာရင်ပြေးပဲပြေးရမှာလို့လို့ငါပြေးလို့အိမ်ရလူတွေဖမ်းရင်တဒုက္ခ။ဟာလက်ထိုးလို့ရရပါမလား။သူ3ရောက်ရှိအသက် 29 နှစ် on social တာမန်လူ in deepအနာသိမ့်မှုလက်မခံ၍နေစားဝန်တန်းဘဝမှ CDM လုပ်ထားသူတော်လှန်ရေးအတွက်နေစဉ် click ၍အမှုထမ်းနေစေသူဤခံစားချက်ရွာပြန်ပြီးပဲ PDF ထည့်ဝင်တော့မယ်ရွာပြန်ရဖို့တော့မှလမ်းမှာငါရွယ်ဆိုရင်စကားစရီကဖမ်းကျင်နေတာနဲ့တော့ခတ်ပါပြီသူလေးရောက်ရှိအသက်
30 on social အပြောပါလိုက်စားသူ in deep တော်လှန်ရေးအောင်မနိုင်ငံခြားထွက်မြေဆိုသောခံယူချက်နှင့်မြို့ပေါ်နေ၍တော်လှန်ရေးသတင်းမီဒီယာများ၌အမှုထမ်းနေစေသူ၏ခံစားချက်ငါ့နာမည်မရောက်မချင်းမြို့ပေါ်မှာရသလောက်ကုတ်ကက်နေမှကိုရမယ်ဘော်ဒါဆွဲခံရတဲ့ထဲပါတော့လဲငါကံမော်လီငါအလုတ်ကမြို့ပေါ်နေနေမှကိုဖြစ်မှာသူငါရောက်ရှိအသက်22 on social cool kid in deepအာနာသိမ့်မှုကြောင့်ဆယ်တန်းအောင်ပြီးတက္ကသိုလ်မရောက်လိုက်သူ CDM student တော်တဲ့ကတငယ်ချင်းတွေလိုအပ်ချက်မှန်သမျှထောက်ပို့လို့ဖြည့်ဆည်းပေးနေသူသူဤခံစားချက်ငါးကောင်တွေရှိတဲ့တော်တဲ့ကိုငါပါလိုက်ပြေးတော့အရင်လိုသူတို့လိုတာမှန်သမျှဝယ်ပို့ပေးမယ်အထိုင်လိုပါပြောင်းမယ်မရှိတူကြုံတယ်လို့နေကြတာပေါ့ကွာလို့ပြောပေမဲ့လေတကယ်တမ်းမြို့ပေါ်လောက်ကင်ပေးမယ်လို့မရှိတော့တာကမှအစင်မှမပြေနိုင်ပဲတော်လှန်ရေးကာလမြို့နေလူတန်းစားအများအမြင်ရေပေါ်စီဆိုကြသူများတွင်အသက် gender အကြောင်းချင်းရာမျိုးစုံကွဲပြားစွာဖြင့်သူလိုလူများငါသိန်းငါသက်မကရှိနေပါသေးတယ်ဆိုတဲ့အကြောင်းအရာရာဆွန့်လွတ်ထားသူတို့အားနာစွာဖြင့်ပဲတချို့တဝက်ဆွန့်လွတ်ထားသူမှတင်ပြလိုက်ရပါကြောင်းမှတ်ချက်ထိုသူတို့ဤလူမသိသူမသိဘဝနောက်ကျောင်းများတွင်လည်းနိုင်ငံရေးမှုဖြင့်ထောင်ကျနေသောမိသားစုဝင်များထောက်ပို့လုပ်၍ဖမ်းခံရသောညီကိုမောင်နှမများအိမ်ချိတ်ပိတ်ခံထားရသူများမိမိတို့နှင့်အိမ်မီးရှို့ဖျက်ဆီးခံထားရသူများကိုလက်အင်ကာဆွန့်ခဲ့ရပြီးသော PDF ညီကိုရင်းများနှင့်အသက်ပါပေးလှူသွားရပြီးသောတငယ်ချင်းမိတ်ဆွေတပည့်ဆွေမျိုးမိသားစုဝင်များများစွာရှိနေခဲ့ပြီးဖြစ်ပါကြောင်းအရေးတော်ပုံအောင်ကိုအောင်ရမည်ချစ်တို့အခုချိန်မှာတန်စင်တို့ကြုံနေရသမျှပြဿနာတွေကိုဖြေရှင်းနိုင်ဖို့ပထမခြေလှမ်းကအရေးတော်ပုံအောင်ဖို့ပဲ။ဒါမှတန်စင်တို့စိတ်ထဲကအငြိအကြီးတွေကိုစင်အောင်ဆေးခွင်းရမယ်။ပြည်သူနဲ့တသားတည်းရတဲ့အမှုပညာရှင်တွေအများရှိမှတင့်တင့်တဲပြန်ပြီးတော့ထဲဝါခွင့်ရမယ်။တန်စင်တို့လည်းစိတ်အားရှိသလောက်ကိုယ်သဘောကျတဲ့အမှုပညာရှင်တွေကိုလွတ်လွတ်လပ်လပ်ချစ်ခွင့်ရမယ်။အနာဘောင်းဆုံးကိုရှင်ထဲမှာပါရင်အမောင်ရိတ်ထဲကနေလောင်မြိုက်ခံစားနေရတဲ့အတန်တိတ်တော်လှန်ရေးရဲဘော်တွေလည်းနေရောင်အောက်ကိုထွက်လာပြီးကိုယ့်လုပ်ရက်တွေကိုကိုယ်ဂုံဖော်ပြီးကြွားနိုင်ခွင့်ရလာမှာပါဒါရီအားလုံးအတွက်အလိုအဆုံကခြေလှမ်းညီညီနဲ့ရှေ့ဆက်ပြီးအောင်ပွဲအမြန်ဆုံးရနိုင်ဖို့ပါပဲကဲချစ်တို့ဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်နောက်ပတ်မှတန်စိမ့်မှပြန်ဆုံကြမယ်ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်တတ်တာ